Hello, အားလုံးပဲမင်္ဂလာပါ။အခုကတော့ဦးတိုက်ဖွဲ့ရတဲ့အဖွားတော်ချိုးစီကိုသွားနေရရောက်ပါပြီသွားတာဒီမဟုတ်ဘူးပေါ့နော်။ရှိမှာအဖွားအဖွားရဲ့အခြေအနေလေးတစ်ချက်လာကြည့်ပြရပါပေါ့နော်။အားလုံးကလည်းအဖွားကိုလည်းစိတ်ပူနေကြတယ်။နောက်ကျပတ်စံနေလည်းများတဲ့အကြောင်းလေးအဖွားကိုစိတ်ပူနေကြတယ်ဆိုတော့ကျွန်တော်တစ်ချက်လာကြည့်ပြရပါ။ပြီးတော့အဖွားကလည်းဒါလေးလှုပ်ထားလည်းမသိဘူးပေါ့နော်။အဲတစ်ချက်တက်ကြည့်မယ်။အဲကဲလာတက်ကြမယ်နော်။ဖာနေကောင်းလား။ surprise လာလှုပ်တာဘာလို့လာမယ်လို့မပြောတာ။ပြမလေးအဖွားဆိုင်လေးကပြမလေးအိမ်မှာပဲလေအော်အိမ်မှာပဲဆိုင်ဖွင့်ထားတာလားတော်တာနည်းနည်းတော့ဝါလာသလိုပဲအများကြီးဝါတာအော်ဘယ်ဆိုင်လေးရရောအိမ်ကအိမ်မှာပဲဖွင့်ထားတာအိမ်ထဲမှာပဲရောင်းထားတာဆန်ရောစီရောအော်တခြားဘာတွေရောင်းသေးတော့တခြားတော့မရောင်းဘူးဆန်ရဲစီရဲအားပေးမှာပေါ့နာตะตายเอลามาลามาอ๋อลาตะล่ะครับอะพ่อนกแก้ลีหลุดท่าล่ะหลุดท่าดิเอลานี่ล่ะไอ้มาจ๊ะตะกูละจ่ายเองดีเจ้ามาโกยินซี้ไปมั้ยอ๋อเปียวใจมาไม่ใช่เว้ยกูหลุดไปมาลิห่าๆๆๆโกด้วยกูปามาดีคนนี้เนี่ยห่าๆโกยินซี้ไปได้หาโกด้วยกูปามาลิหุบดิหุบดิหุบดิแล้วพี่รอตาอิงเข้าก็อะไรเปียวบ่เมยตัวละลานี่ล่ะอะพ่อนี่มาเจ๊นกแก้ลีเนี่ยเอ๊ะลาดิลาดิอะพ่อအဲ့လေအဲမြားရီလည်းပြောပါတယ်ဟုတ်ဟုတ်ဟိုပစံလေးလုံးလုံးချုံချုံတင်းတာစိတ်ချရတဲ့အိမ်မှာတင်းချပေးတော့ဟုတ်မှာအော်ဟုတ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 ်ကောင်းနေကောင်းနေဖွာပါဒါတွေကအလူရှင်စင်းနေလားစားဖြတ်ကြည့်လိုက်မယ်နော်အဲ့ဒါလေးတွေရိုက်ပြီးတင်ပေးပါသားရဲ့ကဲဒီမှာအဖွားကိုလှူထားတဲ့အလူရှင်စင်းနေကိုအဖွားကခေါင်းရင်းမှာချိတ်ပြီးတော့မှတင်ထားတာပါကျေးဇူးရှင်စင်းနေပေါ့နော်အကုန်လုံးအော်ကောင်းလိုက်တာစိတ်ကူးလေးကောင်းနေဖွာရဲ့ဟုတ်တယ်ဟုတ်တယ်အဲ့ဘဝမှာအမှတ်100ပါ190မှာဒီမှာဒါကတော့အဖွားကိုလှူတဲ့အလူရှင်စင်းတွေကိုအဖွားကလေစိတ်ကူးအရန်ကောင်းနေဒီမှာကြည့်နော်လှူတဲ့လူတွေလည်းဝမ်းသာအောင်လို့အရန်ဝမ်းသာနေတာအဖွားကိုကြည့်ပြီးတော့အဲ့တဲ့အဖွားဟိုကသူတို့ကနည်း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 ချင်းလှူရင်နေအဖွားအများကြီးရသွားအရန်ပျော်သွားလေဒီမှာအလူရှင်စင်းတွေကိုလည်းဒီမှာကက်လေးတေချာလောင်းပြီးတော့မှလေအဖွားခေါင်းရင်းမှာထားပြီးတော့မှယေရှုရှင်တွေကိုနော်ညညညတင်ကြရင်ဘုရားရှိခိုးပြီးရင်ဆူတောင်းပေးတယ်ပြပအလူရှင်များပြည်တွင်းအလူရှင်များဒီမှာအကုန်လုံးခုနှစ်ရက်သားသမီးတွေစလုံးကြီးကြီးနဲ့ချဲ့ပေးပါလားဖွားတဲ့ဝါးဝါးမယ်တဲ့ဒီတိုင်းလေးပဲမမြင်ဘူးလားကောင်းနေကောင်းနေသားတို့ရေးပေးထားတာလေးလေးလေးဖွားမြင်တာတဲ့အဝေးကပြပလူတဲ့အလူရှင်တွေမြင်အောင်လို့ကောင်းနေကောင်းနေအမလီတွေ့တဲ့ခါကျရင်နှလုံးလေးကိုလက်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 နဲ့နေရပဲအမလီဝမ်းသာစရာကြီးနော်ညီမကြည့်ပါဦးဟို15နှစ်သမီးတည်းကရွှေမွေးရတာ80ကျားမှဝေးရတယ်အဲဒါအဖွားရဲ့ကံတော့မမြင်ရဘူးနော်အော်ယုံတော့မယုံဘူးခုချိန်ဒီလေအိမ်မဲများဖြစ်နေတာလားဆောင်းမကြည့်လိုက်ပါအော် surprise ပေါ့အဖွားကြည့်ရအောင်အောင်လို့လုပ်ပေးထားတယ်အော်အောင်အောင်အဲရအဖွားအဖွားလာကြည့်ပေးပါအဖွား surprise ပြန်တတ်တာအဖွား surprise ပြန်လိုက်တာသားတို့ဝင်းတာပြောနေပြီအချင်းနဲ့တာတော့လေအဖွားနားကိုမြင်လိုက်တာနဲ့ကိုကျင်းနေသွားပြီ။အော်ရန်နေအစင်ပြေသွားပြီ။ဟုတ်ဒီပေါ်မှာကြည့်လိုက်ပါဆိုလာလေးလည်းတင်ပေးထားတယ်။အော်အဖွားလေပုံလေးလှုပ်လိုက်တာလားအဖွားရဲ့သားပုံ။ဒါလေးဖေးဆုံးသွားတာ။အော်ဟုတ်ဟုတ်အဲ့လိုမျိုးဒီမှာ TV လေးလည်းဝယ်လိုက်တယ်တဲ့အဖွားကိုလူတွေတွေ့အတွက်လည်းအရန် PT ဖြစ်မှာပဲနော်။အဲသားတော့ตาတော့จันทร์ตาမြင်ဘူးအဖွားရဲ့နားဝယ်မြင်တော့တယ်အဲ့ဒါလေးကိုမြင်သားစိတ်ချမ်းသာတယ်လေဘာလို့လဲဆိုတော့ဒီလိုမျိုးလေးဝစ်သွားတာလေးကိုသဘောကျတာလေအဲဒါမှမဟုတ်ရင်ဟိုပျောက်ပြက်သွားမှာလဲဆိုလို့လေမပျောက်ဟုတ်တယ်ဟုတ်တယ်ကဲตาကိုဖွားမညာဘူးเนาะပျောက်ပြက်အဲကောင်းနေကောင်းနေတန်မဟုတ်အဓိကလေးအဖွားအတွက်ကိုအဆင်ပြေစေခြင်းလို့ဒါဟာလေဖွားလေနှလုံးမထိုးဘူးကောင်းနေကောင်းနေအဖွားနှလုံးမထိုးဘာမှလောင်ကစားမလုပ်ဘူးอ๋อนายีเลี้ยดิยอเวไล่ตาล่ะไอ้หลูอ่าဟုတ်ပါတယ်ဟာပြည့်စုံသွားပြီนายีเลี้ยดิยอတပုတ်လေးยอလုတ်လိုက်တာဟာမိကန်တစ်တာတော့ဖွင့်ပြီဟိုตาตาတို့ပို့ပြီးဝင်တာတော့ surprise surprise ရဲ့လုတ်ပါဦးဘွား90ခုမှာပညာရေးချင်း900အောင်ဆင်းလားอ๋อဒီဘွားကိုရောက်တာသူ့ရဲ့ကုသခံအကျိုးပေးပြီးတော့ตาตาတင်နေအပားလေးစကားပြောစိုင်းရင်တော်တယ်လေအဲอ๋อအော်ကောင်းလိုက်တာဒါလေးဒါလေးရှင်ပြူးမယ်ရေတုံငင်တူးဖို့ရှိတယ်အင်းအပြောင်းရွှေ့အလကားကိုဘာမှမလုပ်ဘူးကောင်းနေကောင်းနေဖွာခဏကင်တာပါဒီမှာတော်လိုက်တာဖွာဖွာလဟတ်တကိုဘာမှမလုပ်လူတွေတန်းနေအော်
高呢高呢，花好。哎，呀嘞呀呀呀嘞，花没漏呢，漏呢呀嘞，呀嘞呀嘞，花顶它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 ，谁家啊那顶它喏？哎呀，花花花的。路也路的嘞，古多样哦。好的好的。先表妹，过年时妹。高呢高呢，花。都掉的毛，我今年路面没长呢呢，生日的克里里那样的包都要。哦。都拿茶杯供的。好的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 花。OK， 救灾救灾救灾！啊，到林家龙了，哭，完了完了，他来背他来。背他了。压江路吧，花耶，压吧的，压江路吧，花身边压吧的。花吧嘛，来搞吧嘛，没路。搞呢搞呢，冇。啊，我来花也是多路要红的，谁不念哩？我哩在哈里有嘞，多阿他嘞，谁家嘛？哈里有新表妹，表妹人也中人煮没？好好。今年嘛煮人，双双拿。我阿个讲个嘞，拜耶，拜耶，好个，那他妈个，这边土改，松松多嘛不？阿拉个阿么多多，现在家里偏点钱，家嘛都土来不？偏阿没，收来开家咯。好的好的。第二个偏耶，这边尼嘛上，这老辈，底下哩老嘛他，大路边的不上嘞，车来的。哦，车，哦，这边古有车来的。车来的，啥地址呗？哦。底下哩嘛米果酱。哦，恁那哩泥大菜哪里许多啊不？米果酱和阿古酱哇嘞。给怕呢，我带几台呢，就带了到了，没呢。哎哎，这样来哩，拉来我们了，怕我把嘞，哎，你把嘞表弄了，别别把别别，打入十对表。十对嘛，十对嘛，你看嘞嘞，新表人嘞，啊，工资样咯，电表嘛。空空到嘞空。你交没？你嘞，你那嘛，酒嘞，哎，你反正哎是嘞。哎是吧嘞？哎，我哎咋着打，我 surprise 哎哩 season 来，哎哩。花呢，都多表嘛，那看一下呗，喏。啊，花哦 ，surprise， 那看一下有没有哩哩。OK OK。哎，打啥哩哩吧？没有，啊，花咱那看来着，啊，花古多先别多昂哩，喏。该第一样都别都嘞，该要啊花伊喏，该啊花没表嘛，啊花哎嘛都，第一那看来，第一那看来都，冇冇冇啊花么那呢，都那看来，啊第二哩就叫啊花改，啊花改，哎啊花，这都拢没留下耶。冇，都啊都那看来，啊花别那看来。哎，阿花，阿花，奈来奈来，再一个奈，哎，阿花，但阿花留嘞留得我他边喏 ，OK 吧 ？OK OK， 得再分几包，分几包，给啦啦啦，阿花啦，但阿花也留留在我他来喏。哎，好的，给不老样嘞？偷几包，偷几包，也几包。哎，你，你，我，超，坤尼，西。哥，这是哎，阿花到就让来，你们哩打留给伊呢，对吧啦？哎，这当然嘞喏，给他干不喏钱嘛咯，爸。给，哪个伊在干留嘞？留哪嘛嘞？给，哪哪哪哪？给，再得一月吧，怎么样？阿花到就话又给你嘞。给 ，surprise 喏，啊，来滴东西啦！阿花啦，阿花来接啊！哎，给。老杨嘞，阿公偷起来，偷起来，阿公，我偷起来，偷也一句话，一、二、三、四、五、六，哎，冇得到呢嘛，得到呢，哎 ，surprise， 哎，十里、十五、十九、十九、十七、十九、二十，哎，那到呀，老爷，给，东营真的耶，给，东营多少多少多少房，给阿婆呢，就多少米。哦，多少米呢？的，哦，我来得到路来的，好啦，哦，哦，高来的，第二样多嘞，第二样的高马里挖到嘛，给啦，哎，没压把的，干没里，摘掉来，摘掉来，给花球，啊，好，放几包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 ，给，啊，花啦。花嘞，就几包 ，OK。呀嘞呀嘞，西梅西梅西梅，来过来没？一、二、啊，八来，三、十、十、十、五、嗯，十、嗯，十、五、十、七、十、八、十、九、二十、三十，啊，都拿嘛呗 ，OK 吧？喏，给六个大礼，哇，喂喏 ，OK 吧 ？OK， 喂不？给脑袋得硬，怎么样？脑袋得硬。给脑袋得，给脑松被搞了不都进来？发呀呀，发西都发西都去，哎，发六万多的，发六万多的，给，不老嘞，不老嘞，谢谢王，你，东，东，哎，六六公里，那是哪里嘞？啊，阿弥陀，你要地方你吗？里头，你呢？东头，
လေးတောင်အဲဒါလေးတွေခဏဖယ်လိုက်မယ်နော်ဟာဟာဟာ9တောင်6တောင်9တောင်8တောင်9တောင်10တောင်ရော10တောင်ရှိသွားပြီ2တောင်3တောင်4တောင်5တောင်ကဲ9တောင်ရသွားတယ်ကဲခန်းသားချက်လေးပြောပြပါအောင်အဲ့နော်ဒါပါလေမရှိရစီလာလူပေးရအောင်ဝမ်းသာတယ်အခုလိုမျိုးမီးနေတယ်ဒီအမမီးနေတယ်ပေါ့နော်ဒါဒီလိုမျိုးရသွားရဲ့အတွက်ရောအဲ့ဘယ်လိုအရန်ပြောတာပေါ့ကဲကလေးလေးပါလို့နေချင်းဩဟုတ်ကဲ့ဟုတ်ကဲ့ကဲတော့မလုံးနဲ့ကဲ9000ရသွားရဲ့နော်အရန်ကန်ကောင်းတယ်ကဲနောက်ဆုံးတိန်ရတော့ရွေးစရာမရှိတော့ဘူးနောက်ဆုံးတိန်ရတော့ကံပေါ့9000လားဘယ်လောက်လဲကဲဘလောက်လဲဖွင့်ကြည့်ပါဦးဖွင့်ကြည့်ပါအောင်ရပါတယ်နောက်ဆုံးက9000နဲ့ထင်တယ်နော်ရပါတယ်ရည်ကြည့်ပါအောင်ရည်ကြည့်ပါအောင်အဲနိအဲဟာဟာနိဘလောက်လဲဘလောက်လဲဘလောက်ရှိသွားလဲအဲစိတ်ထဲနေရည်နေငါတို့တော့အကြောင်းဆိုးနေတယ်ကဲနော်2000 300037 38 39 40 41 42 43 44 45 46 47 48 49 50 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 ไอ้แกๆๆเหยแกจ้างหวยไปมั้ยเหยแกจ้างหวยมั้ยเนาะโอเคป่ะโอเคป่ะโอเคโอเคโอเคป่ะไปได้สุเนี่ยไปป่ะสิจ้ํามาอีกุไซเนาะกะลีลีเลยจ้ํามาอีกุไซเนาะเอ้งาต้องอํานาจสูงเนาะอะมาอํานาจสูงอย่าป่ะยังกันกาวเนี่ยโอเคทีนี้อ่ะมาฟ้าฟ้าจุเนี่ยอลุลีหลูตบทาไปเนาะโอเคทาไปนะทีนั้นหลูนี่อกลงฟ้าเตียวเว้ยสิอ่ะหุล่ะอฟ้าก็เลยกิวไซไล่จับป่าวเนาะจ้ํามาอีย่อနော်အဆက်ဆက်ရရကူးဆိုင်ပေးကြပါအောင်ဒီအခုလူမျိုးလှူတာလေအဖွားလှူတာလို့သဘောထားပြီနော်အဲကျွန်တော်လှူတာထက်ဆိုင်ရယ်နော်ကဲအဖွားကိုတေချာလေးကူးဆိုင်ပေးကြပါမြန်မာလူဖားတယောက်ပဲရှိတယ်ဟုတ်လားအေးဟုတ်တာဗောကဲလာနေဒီအရန်ပူနေတယ်အဖွားအဲ့လိုဖက်တာအောက်မချရဲဘူးအဲ့လိုအဲ့လိုဝတ်ထားတာဟုတ်တာဗောဟုတ်တာတော့တွားရင်တုံးမင်းလည်းတွားတယ်ဟွာလေဟွာလာလာတယ်အားရှိအစားတော့တားလေးလည်းပြေးလာပြေးလာဟုတ်တယ်ဟုတ်တယ်ပြေးလာစိတ်ချမ်းသာကဲเออโอเคๆดาลีดาลีดาลีเอ๊ะเอ๊ะๆๆมิมิยะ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 บาครับเนี่ยยะบาครับเนี่ยยะตะมีเลยยะยะไอ้กูไม่อยากได้แต่อยู่ได้ดาลีเออยะเกะอัฟวาอ๋อยะดาลีกว่าใจได้ดูไปบาดาลียะล่ะโฮปี้โฮปี้ตาไม่อยากได้ตาไม่อยากได้อ้าตะตาตะตาอะเท่าไหร่อยู่เลยยะบาနော်မအားရမစားတော့လားရေတောက်လာရောပါဟုတ်တယ်ကျေးဇူးပါတယ်အဲမဲပဲညိုက်နေဒီညီမတို့ကပါပါလားပါအောင်ဒီပိုင်းခဏလေးထွက်လိုက်ပါပို့လို့ကလည်းဖြစ်တယ်အဲနောက်ဆုံးပြင်းတဲ့ပကံတိနဲ့တောင်းတိနဲ့ဟောတောင်းဒါမဲ့တော့နောက်တော့ပေါ့လားโอเคကျေးဇူးတင်ပါတယ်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